CV ကိုတစောင်းနေရေးပြီးတော့ရော့အင်ဆိုပြီးလူတွေအကုန်လုံးစီကိုကိုယ့်အထက်စာလို့ရှိရင်ဟိုကျွန်တော်အနေနဲ့ဖြစ်စေချင်တာကအဲ့ဒီကုမ္ပဏီကိုစိတ်ဝင်စားလာအောင်ကျွန်တော်ရဲ့ CV ကိုရေးပါဆိုတော့ကျွန်တော်ကဒီပြောခေါမလဲဖာမာဆူတီကယ်ဒီစေးဘက်ဆိုင်ရာကုမ္ပဏီတွေကိုသွားလျှောက်ရဆိုလို့ရှိရင်အဲ့ဒီစေးဘက်ဆိုင်ရာကုမ္ပဏီတွေနဲ့သူတို့ရဲ့ job scope ပေါ့နော်သူတို့ခေါ်မဲ့အဲ့ဒီ position ရဲ့job scope ကိုကျွန်တော်တို့ CV ကိုချက်GPT ရဲ့ပြန်ထည့်ပြီးတော့မှချက်GPT ကိုကျွန်တော်ရေးခိုင်းလို့ရတယ်။ Okay. ตอนนี้ก็တော့ดิโหตะลงแรกพี่อ่ะเนาะไวท์บอร์ดเนาะใช่ป่ะโหแค่ป่ะแค่ลงก้าวมาดิอ่ะแล้วเนาะแน่ๆชัดๆพี่อ่ะเนาะตะลงอ่ะโกบายอึดจုံมาတော့မဟုတ်ဘူးโหเบอึดจုံมาสู่ CV ကိုတစောင်းနေရေးပြီးတော့ရော့အင်ဆိုပြီးလူတွေအကုန်လုံးစီကိုကိုယ့်အထက်စာလို့ရှိရင်ဟိုကျွန်တော်အနေနဲ့ဖြစ်စေချင်တာကအဲ့ဒီကုမ္ပဏီကိုစိတ်ဝင်စားလာအောင်ကျွန်တော်ရဲ့ CV ကိုရေးပါဆိုတော့ကျွန်တော်ကဗျာကိုကဒီပြောခေါမလဲဖာမာဆူတီကယ်ဒီစေးဘက်ဆိုင်ရာကုမ္ပဏီတွေကိုသွားလျှောက်ရဆိုလို့ရှိရင်အဲ့ဒီစေးဘက်ဆိုင်ရာကုမ္ပဏီတွေနဲ့သူတို့ရဲ့ job scope ပေါ့နော်သူတို့ခေါ်မဲ့အဲ့ဒီ position ရဲ့job scope ကိုကျွန်တော်တို့ CV ကိုချက်GPT ရဲ့ပြန်ထည့်ပြီးတော့မှချက်GPT ကိုကျွန်တော်ရေးခိုင်းလို့ရတယ်။တော့ကျွန်တော်တို့ရဲ့ဟာပါတော့ဟိုကိုယ်ပိုင် own businessကိုရန်လာတဲ့အတွေ့အကြုံတွေဆိုလို့ရှိရင်လည်းချက်ပြီးရေးပေးပါတယ်။အဲ့လိုမျိုးပဲကျွန်တော်တို့တခြားသောကုမ္ပဏီတွေကိုလှုပ်ရှားမယ်ဆိုလို့ရှိရင်လည်းသူတို့ဒီကုမ္ပဏီသူတို့လုပ်ငန်းနယ်ပယ်သူတို့ယာတူရဲ့ကိုင်ညီနိုင်တဲ့ပုံစံမျိုးကိုတော့ကျွန်တော်ရေးစေချင်တယ်ပေါ့နော်။အဲ့ဒါဆိုလို့ရှိရင်တော့ဟို HR တွေဒါမှမဟုတ်ရှင်ကိုယ့်ရဲ့ဘယ်လိုခေါမလဲအဖျူချာတူဘီဘော့စ်တွေကပို့ပြီးတော့ ကျွန်တော်နည်းနည်းလေးရှင်းမချင်းနှီးပါပေါ့လေတော့ဟိုပြန်အတူတော့ပြန်ပြရရင်တော့ထည့်ပါဟိုကျွန်တော်တို့ကတော့ဟိုထည့်စေချင်ပါတယ်